みなさん、こんにちは。今日は、先生が、ひらがなにぱったびろ、サロンリリー、日本語にを、さびろ、ぴょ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 
အဲ့ဆိုရင်စင်စေးတို့တဆယ်ပုံစံနည်းလေးကနေစပါမယ်။ကဲအဲ့ဆိုရင်တဆယ်ပုံစံနည်းလေးကိုကြည့်ရအောင်။အဲ့တော့တဆယ်ပုံစံနည်းမှာဆိုလို့ရှိရင်စင်စေးတို့ဘဲကနေညာကိုအပေါ်လေးကိုနည်းနည်းတက်ပြီးတော့ကြောင်ရင်ဆွဲပါမယ်။ဟုတ်ပြီနော်။နည်းနည်းလေးတက်ပြီးတော့မြင်းညောင်းတူလေးအများကြီးမတက်ဘူးနော်။နည်းနည်းလေးပဲစောင့်မိတက်မယ်။ပြီးစင်စေးတို့အလဲတက်တက်ကနေပြီးတော့အောက်ကိုဟုတ်ပြီနော်။ဆောင်းဆောင်းလေးဆွဲချပေးမယ်။အဲ့တော့ဒီမှာကြည့်အပေါ်တူတူလေးထားမယ်။အပေါ်စွန်းလေးကိုတူတူလေးထားမယ်။အောက်ကိုရှိရှိလေးဆွဲချမယ်။အဲ့စင်တို့နှစ်ချက်ရှိပြီနော်။အဲ့တော့ဘဲကနေညာကိုနည်းနည်းလေးအပေါ်ဆောင်းမိတက်မယ်ပြီးရင်အဲ့ဒါကိုအလဲတက်တက်ကနေတစ်စောင်းလေးဖြတ်ချမယ်အဲ့ဆိုနှစ်ချက်ရှိပါပြီနှစ်ချက်ရှိပြီနောက်ချက်မှာကျလို့ရှိရင်စေတို့အချက်မှာစေတို့တင်ခဲ့တဲ့ခုတ်ဟုတ်ပြီနော်ခုတ်ဟိယကနာအလုံးလေးကိုမှတ်မိကြလားအဲ့ဒီခုတ်ဟိယကနာအလုံးလေးကိုခုနကဆွဲထားတဲ့အပေါင်းပုံစံအဆောင်းလေးရဲ့အောက်မှာထည့်ပေးရပါမယ်ဟုတ်ပြီနော်တစ်ချက်နှစ်ချက်အဲ့ဒါစေတို့သူ့မှာဆွဲချက်က၄ချက်တိတိရှိပါတယ်ဆွဲချက်ကလေးချက်တိတိရှိပါတယ်။အဲ့ဆီတို့ဒီမှာဗီဒီယိုလေးကိုကြည့်အောင်။ဟုတ်ပြီနော်။တစ်ချက်၊နှစ်ချက်၊သုံးချက်၊လေးချက်ဆွဲချက်ကလေးချက်တိတိရှိပါတယ်။ကဲအဲ့ဆိုဒီဟာလေးရမယ်နော်တာတာ။ဟုတ်ပြီနော်။တာ။အဲ့တော့ဆီတို့ချီချီချီလုံးလေးကိုဆက်ပြီးတော့တောင်းပါမယ်။ကဲအဲ့ဆိုချီလုံးမှာကြတော့ဆီတို့ကအရင်ဆုံးအနေနဲ့အဒီမှာအောက်ကနေဘဲကနေညာပေါ့ဆင်တို့ဘဲကနေညာကိုဆောင်းဆောင်းလေးတက်ပါမယ်ပထမဆုံးအနေနဲ့ဘဲကနေညာကိုဆောင်းဆောင်းလေးကြောင်တက်ပါမယ်ဟုတ်ပြီနော်ဘဲကနေညာကိုဆောင်းဆောင်းလေးကြောင်တက်ပါမယ်တက်ပြီးွားလို့ရှိရင်ဆင်တို့အလဲတော့မရောက်ဘူးနော်ဆင်တို့အလဲမရောက်ဘူးဆင်တို့ပြောရင်ဘဲဘက်ပေါ့ဘဲဘက်ပိုရောက်တယ်သူကဘဲဘက်ပိုရောက်တယ်ဘဲဘက်ပိုရောက်တယ်အလဲနည်းနည်းကျော်ပြီးဘဲဘက်ပိုရောက်တယ်အဲ့အနေပြီးတော့ဆင်တို့နောက်ဆုံးတစ်ကြောင်ဒုတိယအကြောင်းပေါ့ဟုတ်ပြီနော်ဒုတိယအကြောင်းကိုဓာောက်လျှောက်ဆွဲမယ်အဲ့တော့အရင်ဆုံးမြင်းဆောင်လေးပြပြလေးတက်မယ်ပြီးသွားလို့ရှိရင်အပေါ်ကနေအောက်ကိုဒုတိယအကြောင်းကိုဓာောက်လျှောက်ဆီလိုဖိုင်လေးပူပြီးဆွဲမယ်နော်ကဲအဲ့ဆိုရင်ဆီလိုဗီဒီယိုလေးကိုကြည့်ကြည့်မယ်တစ်ချက်နှစ်ချက်ကဲဒါကဆီလိုချိဆွဲပုံစံဒီပဲဖြစ်ပါတယ်နှစ်ချက်ပဲရှိတယ်မြင်းဆောင်ပြပြလေးတက်မယ်ပြီးရင်ဒုတိယအကြောင်းကိုဓာောက်လျှောက်ဆွဲပြီးတော့ဖိုင်လေးပူပြီးလိုက်မယ်ဒါကစင်းစေးတို့ချိဆွဲပုံစံဒီပဲဖြစ်ပါတယ်ကဲအဲ့ဆိုရင်စင်းစေးတို့နောက်ဆွဲပုံစံဒီလေးတွေကိုပြန်ကြည့်ကြမယ်ချိချိဟုတ်ပြီနော်ပြီးနောက်ဆွဲခဏကြီးကတော့စစဟုတ်ပြီနော်စဆွဲပုံစံဒီပဲဖြစ်ပါတယ်စင်းစေးတို့ကတော့တစ်ချက်ပဲရှိပါတယ်တစ်ချက်စင်းစေးတို့ဓာောက်လျှောက်ချက်တည်းဆွဲရမှာပါစင်းစေးတို့ဒီလိုလေးဟုတ်ပြီနော်အရှိတ်ကိုရှေ့ရှေ့လေးထွက်မယ်နော်မြင်းကိုထွက်ပြီးတော့မှဒီမှာသူ့ရဲ့တဝက်နားလောက်မှာမြင်းလေးကိုရက်လိုက်မယ်ကွေးပြီးတော့စဟုတ်ပြီနော်အဲ့တော့စီဒီယာလေးကိုကြည့်အောင်ဗီဒီယိုလေးကိုကြည့်ကြမယ်စစဟုတ်ပြီနော်စစဟုတ်ပြီနော်ကဲအဲ့ဆိုရင်စီနောက်လုံးကြည့်အောင်အဲ့တော့နောက်လုံးကတော့တဲ့တဲ့ဆယ်ပုံစံဒီပဲဖြစ်ပါတယ်တဲ့ဆယ်ပုံစံဒီရတယ်ဆီတို့တစ်ချက်ပဲရှိပါတယ်အဲ့တော့ဆီတို့လွယ်ပါတယ်ဆီတို့ဘာလုပ်မှာလဲဆီတို့အပေါ်လေးကိုပြပြလေးစောင်းပြီးတက်သွားမယ်တက်သွားတဲ့အခါမှာဒီနားလောက်ကနေဟုတ်နော်အရမ်းမဝိုက်ဘူးနော်ဆီနည်းနည်းပြပြလေးဝိုက်မယ်အရမ်းမဝိုက်ချဘူးအဲ့တော့သူကနှစ်တစ်ချက်ပဲရှိတယ်ဆီတို့တောက်လျှောက်ဆွဲမယ်ဟုတ်ပြီနော်ပြပြလေးဝိုက်ချမယ်တဲ့ဆယ်ပုံစံဒီပဲဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကိုကြည့်ကြည့်မယ်တစ်ချက်ဟုတ်ပြီနော်တစ်ချက်ပဲရှိပါတယ်ဓာောက်လျှောက်ဆွဲချပါတက်ဆယ်ပုံစံဒီဖြစ်ပါတယ်ကဲတက်တက်ဟုတ်ပြီနော်နောက်တစ်လုံးသွားပါမယ်တို့တို့တို့ဆယ်ပုံစံဒီပဲဖြစ်ပါတယ်တို့ဆယ်ပုံစံဒီရဆွဲချက်နှစ်ချက်ပဲရှိပါတယ်စေတို့ဒီမှာအရင်ဆုံးအနေနဲ့မြင်းလေးကိုစေတို့ဘဲဘက်နည်းနည်းဆောင်းနေတဲ့မြင်းလေးကိုအပွားနီအောက်ကိုဆွဲချပါမယ်အပွားနေအောက်ဆွဲချပြီးတဲ့အခါမှာအစင်းသေးတို့ဒီဘက်ညာဘက်ချမ်းနေပြီးတော့ဝိုက်ပါမယ်။ဟုတ်ပြီနော်အစင်းတို့စီပုံစံလေးဝိုက်မယ်။အဲ့တော့နှစ်ချက်ရှိမယ်။တစ်ချက်ပြီးရင်ဒီမှာစီပုံစံလေးဝိုက်မယ်။နှစ်ချက်ဒီဟာအစင်းတို့တော့ဆွဲပုံစံနည်းလေးပဲဖြစ်ပါတယ်။အဲ့တော့အစင်းသေးတို့စင်းသေးရဲ့ညာဘက်ကဗီဒီယိုလေးကိုကြည့်ကြည့်ပါ။တစ်ချက်နှစ်ချက်အဲ့ဒါရှိပါတယ်။တစ်ချက်နှစ်ချက်တော့ဟုတ်ပြီနော်။と、と、ハッ
ီစင်စေးကိုအခုတင်ခဲ့တဲ့အလုံးတွေကိုတစ်ချက်ပြန်ပြီးတော့ကြည်ကြည်ကြားရအောင်သချီစတဲ့တဒါချီစတဲ့တို့ဟုတ်ပြီနော်ဒါချီစတဲ့တို့ပဲဖြစ်ပါတယ်ကဲအဲ့ဆိုစေရနော်ထပ်ဆက်ပြီးကြည်ကြပါမယ်ဟုတ်ပြီစေရဒီအခုတင်သွားတယ်ဟိယာကနာဟုတ်ပြီနော် IUA ကိုခါကီကူခဲကိုစာရှိစဆက်ဆိုတတ်ချီစတဲ့တို့အဲ့ဒီစလုံးအနေနဲ့စေရတို့ vocabulary လေးလုံးအရင်ကြည့်ကြည့်အောင်တတ်ခုတတ်ခုတတ်ခုရေပွဲတတ်ခုရေပွဲတတ်ခုရေပွဲ search search ဟုတ်ပြီနော် search search မြေကြီး search မြေကြီးチカチカ見合うチカ見合うそれを見合う撤でばいそういチカを動ないチカ見合うチカ見合うてれてれてれ好びのタコ言ぶえスチ見じ好びの見じ見びろチカ見合うチカ見合うてれてและအပြင်နော်ဆီရဘောကလေးချက်ထားမယ်။ဟုတ်ပြီ။စင်စေးတို့အဲ့ဆိုရင်ခုတာချီစတဲ့တူလေးပြီးပါပြီဆိုတော့စင်စေးတို့နောက်တစ်ခုဆက်ပြီးတော့ကြာကြပါမယ်။ချီ Okay အဲ့စင်စေးတို့နာနာနာဆွဲပုံစံလေးကိုကြည်လိုက်ကြရအောင်။အရင်ဆုံးစင်စေးတို့ဘယ်ဘက်ကနေညာဘက်ကိုထုံးစံနိုင်မယ်ဆောင်းဆောင်းပြပြလေးဟုတ်ပြီနော်နည်းနည်းလေးဆောင်းမယ်အရင်ဆောင်းဆောင်းဆောင်းပြပြလေးဆွဲမယ်ပြီးရင်အလဲကိုဆောင်းဆောင်းလေးထပ်ဖြတ်ပါမယ်။ဟုတ်ပြီနော်သူလည်းပြပြလေးပဲဆောင်းပါမယ်တစ်ချက်နှစ်ချက်ဆီတို့နှစ်ချက်ပြီးွားရင်နော်နှစ်ချက်ပြီးွားတဲ့အခါမှာဆိုလို့ရှိရင်စစ်စစ်တို့ဒီမှာအသက်လေးဟုတ်ပြီနော်အသက်ညင်းဆောင်းဆောင်းအသက်သေးလေးတင်မယ်အဲ့တော့ဆီတို့သုံးချက်ရှိွားရင်နော်တစ်ချက်နှစ်ချက်ပြီးညင်းဆောင်းဆောင်းအသက်သေးလေးတင်မယ်သုံးချက်ဟုတ်ပြီနော်အဲ့ဒါသုံးချက်ရမယ်နော်သုံးချက်ရမယ်ဆိုရင်ဆီတို့နောက်ဆုံးအချက်အနေနဲ့ကဒီမှာဆီတို့ဒီနိုင်ငံမှာဆိုအမားရှိတဲ့ပုံစံမျိုးလေးလေအဲ့လေးတစ်ချောင်းဆွဲပေးပါမယ်အဲ့တော့စင်စေးတို့သူ့မှာကဆွဲချက်က3ချက်ရှိတယ်ပေါ့နော်အရင်ဆုံးအလျာမြင်လေးပင်အလျာမြင်လေးပြပြလေးတက်နေရအောင်တစောင်းလေးဖြတ်ကြမယ်ဖြတ်ကြယူရင်စင်စေးတို့အသက်လေးဆွဲမယ်ဟုတ်ပြီနော်အသက်ဒီမှာအသက်အဆက်သေးလေးဆွဲမယ်ဆွဲပြီးွားရင်ဆိုရင်စေးတို့ဒီမှာအောက်မှာ crossing ပုံစံလေးဟုတ်ပြီနော် crossing ပုံစံလေး crossing ဆိုတဲ့ဒီလိုမျိုးလေးပေါ့နော်ဒီမျိုးလေးစင်တို့ချစ်ပေးမယ်အောက်မှာအဲ့လိုချစ်ပေးပြီဆိုရင်စင်တို့နောက်ရပါပြီအဲ့တော့ဗီဒီယိုလေးကိုကြည့်ကြည့်ကြမယ်အဲ့တော့ဗီဒီယိုလေးမှာတစ်ချက်နှစ်ချက်သုံးချက်လေးချက်လေးချက်တိတိရှိပါရဲ့ဟုတ်ပြီနော်အဲ့တော့စနေတို့ဒီဟာလေးရမယ်နော်နာနာအဲ့တော့စနေတို့နိလေးကိုဆက်သွားပါမယ်ကဲနိလေးမှာလဲစနေတို့ဟိုးရှင်မှာတင်ခဲ့တဲ့ခုဟုတ်ပြီနော်ခုဟိယကနာအလုံးလေးပါပါတယ်သူကစနေတို့ပထမဆုံးအပေါ်ကနေပြီးတော့အောက်ကိုနည်းနည်းလေးဝိုက်ဆွဲမယ်ဟုတ်ပြီနော်အရင်မဝိုက်ဘူးနည်းနည်းလေးပြပြလေးပဲဝိုက်မယ်အဲ့တော့သူကမြင်းဖြောင်းနဲ့တောင်နည်းနည်းစင်တယ်သူဝိုက်တာကပြီးရလို့ရှိရင်ဆီတို့သူ့ရဲ့ဘေးမှာခို့လေးကိုဆွဲထည့်ပေးပါမယ်အပေါ်လေးကိုဝိုက်မယ်ဟုတ်ပြီနော်ဒါလေးခို့လေးနဲ့စင်တယ်ပေါ်လေးကိုဝိုက်မယ်ပြီးအောက်လေးကနည်းနည်းရှိရှိလေးအပေါ်ထက်နည်းနည်းရှိရှိလေးဝိုက်မယ်ဟုတ်ပြီနော်အဲ့တော့ဆီတို့ဒီကောင်ကနိဟုတ်ပြီနော်နိနိဟိယကနာလုံးအဲ့တော့စင်စီတို့ဗီဒီယိုလေးကိုကြည့်ကြအောင်ဗီဒီယိုလေးမှာဆိုလို့ရှိရင်ဟုတ်ပြီနော်စေရိုပထမဆုံးတစ်ကြောင်နှစ်ချက်သုံးချက်စေရိုနေ့မှာသုံးချက်တတိရှိပါတယ်ဆွဲချက်ကကဲအဲ့ဆိုစေရိုနေ့လေးလဲရကြမယ်နော်နေ့နေ့ဟုတ်ပြီနော်အဲ့တော့စေရိုနုကိုဆက်သွားပါမယ်နုနုမှာလဲစင်စေရိုကအရင်ဆုံးမြင်းဆောင်ရှိရှိလေးဟုတ်ပြီနော်မြင်းဆောင်ရှိရှိလေးတစ်ကြောင်နည်းနည်းလေးဆောင်းပြီးဆွဲရမယ်ဆောင်းလဲဆောင်းမယ်ပြပြလေးလဲဝိုက်မယ်နော်ဝိုက်ပြီးဆွဲပြီးွားရင်ဒုတိယချက်ကဆေးတို့ကြံတာကိုဓာောက်လျှောက်ဆွဲပါမယ်ဓာောက်လျှောက်ဆွဲမယ်နော်အဲဒါအပေါ်ကနေပြီးတော့ဓာောက်လျှောက်ဒီလိုမျိုးဝိုက်ပြီးတော့အဆုံးသားလေးမှာဆေးတို့ဟုတ်ပြီနော်ကြိုးလေးထုံးလိုမျိုးပြန်ပြီးတော့ကိုွေးပြီးတော့ထွက်ပါမယ်ဒီလိုမျိုးလေးဝိုက်မယ်ပြီးရင်အဆုံးသားလေးမှာကိုွေးပြီးတော့ဆင်းွားမယ်ဒီအနုပဲဖြစ်ပါတယ်ကဲဆေးတို့ဗီဒီယိုလေးကိုကြည့်ကြည့်ကြမယ်ချက်နှစ်ချက်အဆုံးသားလေးမှာဝိုက်ပြီးတော့ပြန်ဆင်းွားတယ်သုံးနှစ်ချက်ပဲရှိရနော်ချက်နှစ်ချက်ဟုတ်ပြီနော်နုနုဒါကနုဆွဲပုံစံนี้ဖြစ်ပါတယ်
nu ဟုတ်ပြီနော်အဲ့တော့ဆင်းတို့နဲကိုကြည့်အောင်နုနဲ့နဲနဲကဆင်းပါတယ်ဆင်းတို့များတော့အပြင်တချို့တွေဆိုမှားတတ်ကြတယ်နုနဲ့နဲကိုဒါပေမဲ့နဲမှာပါကွာလေနဲမှာဆင်းစေးတို့ကအလျားမြင့်ကိုအဖြောင့်အတိုင်းပဲဆွဲပါမယ်ဟုတ်ပြီနော်မြင်းဖြောင့်လေးဒေါင်လိုက်မြင်းဖြောင့်လေးရင်ဆွဲမယ်ဆွဲပြီးခုနကလိုပဲဒုတိယချက်မှာဒါအောက်လျှောက်ဆွဲချပါမယ်သူကကြောက်ဆင်းတို့ဒီမှာပထမဆုံးဆွဲတဲ့ဒီဒေါင်လေးအဲ့ဒါကိုဆင်းစေးတို့ချွန်ချွန်လေးဆွဲပေးပါဟုတ်ပြီနော်ဖြောင့်ဖြောင့်လေးဆွဲပေးမယ်မဝိုက်ဘူးပေါ့နော်ပြီးတော့မှဆေးလို့ဝိုက်ပြီးတော့လို့ထွန်းထွန်းလေးတာမယ်အဲ့တော့ဆေးပြပြမယ်ဒီမှာဆိုရင်ဒီလိုမျိုးဒီထီရဆေးလို့ဟုတ်ပြီနော်မြင်းဖြောင့်ပုံစံမျိုးလေးပဲဆွဲပေးမယ်မြင်းဖြောင့်အဆောင်လေးလိုမျိုးပြီးတော့မှဒီရောက်တော့မှဆင်းစေးတို့ကဘာလုပ်လဲဝိုက်ပြီးတော့လို့ဆွဲချပါပါမယ်ဒီရတော့ဆေးတို့နဲ့နဲ့ဟုတ်ပြီနော်ဗီဒီယိုလေးကိုကြည့်မယ်နော်အဲ့တော့ဆင်းစေးတို့မျိုးကချက်နှစ်ချက်နဲ့နဲ့ဆွဲပုံစံนี้ဖြစ်ပါတယ်ပြီးတော့စင်စေးတို့ no no ဟုတ်ပြီနော် no ဆဘွန်ဆယ်နီလေးကိုကြည့်လိုက်ကြရအောင်စင်တို့သူကလည်းရှစ်ပုံစံလေးရှစ်ပုံစံလေးကိုတစ်ချက်တည်းဆွဲมาပဲဖြစ်ပါတယ်ဒီကနေစမယ်တစ်ခါတည်းဝိုက်ချလိုက်မယ်ဟုတ်ပြီနော်ဒီကနေစပြီးတော့တစ်ခါတည်းဝိုက်ချလိုက်မယ်ဒီက no ဟုတ်ပြီနော်အဲ့တော့ဗီဒီယိုလေးကိုကြည့်မယ်နော်တစ်ချက်ပဲရှိတယ်နော်စင်စေးတို့ no တော့စင်တို့ no ဟုတ်ပြီနော်ဟုတ်ပြီအဲ့ဒါဆိုဆေးတို့အခုတင်တာကနာနီနုနေနိုနာနီနုနေနိုဟုတ်ပြီနော်နာနီနုနေနိုဖြစ်ပါတယ်ကဲအဲ့ဒါဆိုဆေးတို့နောက်လုံးဆက်ကြည့်တော့ကြည့်ကြည့်ကြအောင်ကဲအဲ့ဒါဆိုဆေးတို့အခုတင်ခဲ့သမျှဟုတ်ပြီနော်အာယူဝဲကိုခါခီကုကက်ကိုစာရှိဆက်ဆက်ဆိုတချီစတဲ့တို့နာနီနုနဲနုအဲ့ဒီစလောင်းနဲ့ပတ်သက်တဲ့ vocabulary လေးတွေကိုလေ့လာကြရအောင်အရင်ဆုံးစေတော့ nas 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 ညရာတီ nas ညရာတီဟုတ်ပြီနော် nas ညရာတီ suna suna စေတော့ suna တဲ suna တဲ suna တဲ neko nekoနက်ခုကြာနက်ခုကြာကိုယ်မှာကြောင်လေးရှိရင်အဲကြောင်လေးကိုနက်ခုလို့ခေါ်ပါမယ်နက်ခုဟုတ်ပြီခွေးလေးရှိရင်ဣနုဣနုကိုယ်မှာခွေးလေးရှိရင်ဣနုဣနုလို့ခေါ်ပါမယ်နိခုနိခုနိခုကတော့အသားပါဘာအသားပဲဖြစ်ဖြစ်ပေါ့နော်သူကခြုံပြီးတော့အသားလို့ပြောလိုက်တာနိခုအသားဟုတ်ပြီနော်သခနာသခနာကတော့ငါဟုတ်ပြီနော်ဆေရသခနာကငါစခနာငါအဲဆေဘာရှိမယ်နတ်စနွေရတီစနတဲနက်ခုကြောင်းအင်းနုခွေနိခုအတာစခနာငါဆိုပြီးတော့ဆေလိုရှိပါမယ်ဒါဆေလို vocabulary လေးတွေပေါ့နော်ဟုတ်ပြီအဲ့ဒါဆိုလို့ရှင်စင်စေတို့ဟဆွဲပုံစံနီးလေးကိုဆက်ပြီးတော့ကြည့်ကြရအောင်ဟဆွဲပုံစံနီးလေးကစင်စေတို့အပေါ်ကနေအောက်လေးကိုကွေးကွေးလေးဆွဲချပါမယ်အပေါ်နေအကိုကွကွေးလေးနဲ့နည်းနည်းလေးဝဲဝဲလေးပေါ့နော်အရင်နဲ့မဝိုက်ဘူးသူကမြင်းဖြောင်းပုံစံအောင်မှပြပြလေးကွေးချပလိုက်တဲ့ပုံစံမျိုးဆိုတော့လေအဲ့တော့ပြီးသွားရင်စင်စေးတို့သူ့ရဲ့မနီမဝဲနေရာလောက်လေးမှာစင်စေးတို့ကအလျားမြင့်ကိုပြပြလေးဆောင်းမယ်နော်အရင်မဆောင်းဘူးပြပြလေးပဲဆောင်းမယ်ဆောင်းပြီးသွားလို့ရှိရင်စင်စေးတို့ဘာလုပ်မလဲသူ့ရဲ့စိုးဒီမှာကြည့်နော်အလဲတက်တက်ရတော့မဟုတ်ဘူးဒါပေမဲ့အလဲလေးကိုနည်းနည်းလေးကြော်တယ်စင်စေးတို့ညာဘက်ကိုနည်းနည်းလေးရောက်တယ်အလဲကနေပြီးတော့ညာဘက်နည်းနည်းလေးရောက်တယ်အနားလောက်ကနေပြီးတော့စင်စေးတို့ဓာောက်ရှောက်ဝိုက်ချပါမယ်ဝိုက်ချပြီးတော့အောင်မလို့ခုနလိုပဲအထုံးလေးလိုမျိုးပဲပြန်ပြီးဆွဲပါမယ်ဟုတ်ပြီနော်အဲ့တော့ဒီမှာပြန်မယ်ဓာောက်ရှောက်ဝိုက်ပြီးတော့ဒီကနေပြီးတော့ဒီလိုပြန်ပြီးတော့ထွက်သွားမယ်ဒီကဟာဟုတ်ပြီနော်အဲ့တော့စင်စေးတို့ဗီဒီယိုလေးကိုကြည့်ကြည့်ကြမယ်ဗီဒီယိုလေးမှာတစ်ချက်နှစ်ချက်သုံးချက်အဲ့တော့စင်စေးတို့ဟာမှာသုံးချက်တတိရှိပါတယ်ကဲအဲ့ဆိုရမယ်နော်ဟာဟာဟုတ်ပြီနော်အဲ့တော့စင်စေးတို့ဟိဆဘွန်ဆန်နီလေးကိုစင်စေးတို့တွားကြပါအဲ့တော့စင်စေးတို့ဟိဟိရစင်စေးတို့တစ်ချက်ပဲရှိရဲအဲ့တစ်ချက်ကစင်စေးတို့ဒီမှာဒီနားလောက်ဆာမယ်ဆပြီးတော့စင်စေးတို့ဆောင်းဆောင်းလေးပေါ့နော်ဒီမှာဆောင်းဆောင်းလေးဆွဲမယ်နော်သူကဆောင်းဆောင်းလေးဆွဲပြီးတော့အပေါ်ပြန်တက်မယ်ဒီလိုလေးပြန်ကြမယ်ဒါဟိဆဘွန်ဆန်နီပါအဲ့တော့စင်စေးတို့သူကတစ်ချက်ပဲရှိရဲဒါကနေပြီးတော့လို့အလင်းမှာဝိုင်းဝိုင်းမယ်အမေအပေါ်တက်မယ်လို့ဆောင်းဆောင်းလေးပြန်ကြမယ်ဟိဟုတ်ပြီနော်ဆိုဗီဒီယိုလေးကိုကြည့်ကြည့်ကြမယ်ဒါဒီမှာတစ်ချက်ပဲရှိရဲ့နော်ဆေးတို့အဲ့လိုလေးတွားတာ
ဟုတ်ပြီနော်အဲ့ဆိုစစ်စစ်တို့ဒီဟာလေးရမယ်နော်ဟီဟီဟုတ်တယ်ဟုတ်ပြီစစ်တို့ဖုဖုဆယ်ဖုန်ဆယ်နီလေးကိုဆက်ပြီးတော့ကြည့်ကြရအောင်အဲ့တော့ဖုဖုကကြတော့စစ်စစ်တို့အရင်ဆုံးအနေနဲ့အပေါ်ကနေပြီးတော့အောက်ကိုနည်းနည်းလေးပြပြလေးဟုတ်ပြီနော်အောက်ကိုမကွေးလဲတော့ရတယ်စစ်တို့မကွေးဘဲနဲ့ပြပြလေးဆွဲလဲရတယ်ဒီမှာဆိုရင်တော့မှင်ကြောင့်ကွေးရတယ်တော့အဲ့လိုဆက်ပြီးွားလို့ရှိရင်ဒုတိယအချက်ကကြတော့ဒါစစ်တို့ဝိုက်ဝိုက်လေးနည်းနည်းဝိုက်ဝိုက်လေးအဲ့တော့တစ်ချက်ပြီးနည်းနည်းဝိုက်ဝိုက်လေးနှစ်ချက်ဟုတ်တယ်နော်နှစ်ချက်နှစ်ချက်ပြီးွားရင်စို့သုံးချက်မြောက်ကသူ့ရဲ့ဘေးနားလေးမှာအဝိုက်လေးဟုတ်ပြီနော်အဲ့လိုမဝိုက်ဘဲနဲ့ဒီမှာသူဆွဲလို့မြင်းဖြောင့်မြင်းဖြောင့်ဒီလိုတန်တန်လေးဆွဲလဲရတယ်စင်သေးတို့သူဖောင့်အနေနဲ့မူတည်ပြီးတော့ဗောနော်ဒါပေမဲ့စို့ဆွဲချက်မှန်မှုတော့လိုပါတယ်တစ်ချက်နှစ်ချက်ပြီးရင်ဒီနားလောက်ကနေသုံးချက်ပြီးနောက်ဆုံးအနေနဲ့ဒီကောင်ကဒီအခုံးလေးအတိုင်းပဲနည်းနည်းဟုတ်ပြီနော်ဒီအခုံးလေးပုံစံအတိုင်းပဲဝိုက်တာဝိုက်လိုက်တယ်တူတူလေးဝိုက်တယ်နောက်ဆုံးချက်အနေနဲ့နားလောက်ကနေတူတူလေးဝိုက်လိုက်တယ်ဒါက food ဟုတ်ပြီနော်ဆေးတို့အပေါ်ကနေအောက်ဖေကနေညာပဲဆွဲပါတယ်ဆေးတို့သူ့ကိုဗီဒီယိုလေးကိုကြည့်ကြည့်အောင်တစ်ချက်နှစ်ချက်သုံးချက်ဒါဆေးတို့ဖောင့်အမျိုးအစားကွာတဲ့ပုံမူတည်ပြီဆေးတို့ကာကြီးခောက်ကြီးတောင်မှပဲမူလဆက်လုံးကဝိုင်းဆက်ပေးမယ်ဆင်းသေးတို့ဆွဲကြတဲ့အခါမှာဝိုင်းနာနေပုံစံတစ်မျိုးမျိုးပြောင်းလာလို့ရှိတတ်တယ်လေသူတို့လည်းအတိုင်းပဲလေရေးနေထားပုံဖောင်မျိုးစားပါမူတည်ပြီးတော့တစ်ခုနဲ့တစ်ခုပုံစံလေးနည်းနည်းလေးစီကွာခြားဝါးရရှိပါတယ်ဒီမှာဆိုစင်းစစ်တို့ဖုကိုဒီပုံစံရဲ့ဒီပုံစံရဲ့ဒီပုံစံရဲ့သုံးမှုကနည်းနည်းချင်းစီကွာခြားဝါးဒါပေမဲ့စစ်တို့ပါလဲဆွဲပုံဆွဲနည်းတွေကအတူတူပါပဲဟုတ်ပြီနော်အဲ့တော့ဒီကတော့စင်းတို့ဖုဆွဲပုံဆွဲနည်းဖြစ်ပါတယ်လေးချက်တတိရှိပါတယ်ဟုဖုဟုတ်ပြီနော်ပြီးတော့ဟဲ့ဟဲကြတော့စင်စီတို့တစ်ချက်ပဲတောက်လျှောက်ဆွဲလိုက်အောင်မယ်။ဟဲကတစ်ချက်ပဲတောက်လျှောက်ဆွဲလိုက်အောင်မယ်။စင်တို့ဒီမှာဒီဝိုင်းဒါပဲဟုတ်ပြီနော်တစ်ချက်ပဲတောင်ကုန်းလေးလိုပဲဟဲ့ဟုတ်ပြီနော်ဗီဒီယိုလေးမှာလည်းတစ်ချက်ပဲဒီဟာလေးကစင်တို့ဟဲ့လေးရတော့လွယ်ပါရဲ့ဟဲ့ကဲအဲ့ဆိုစင်တို့ဟုတ်လေးကိုတတ်ကြမယ်ဟုတ်ဟုတ်မှကြတော့စင်စီတို့ကဒီမှာသူကလေးချက်တိတိရှိတယ်အရင်ဆုံးအဝိုက်လေးပြပြလေးပဲခုနလိုပဲရှိရနေပြလေးဝိုက်မယ်။ဟုတ်ပြီနော်ပြပြလေးဝိုက်တယ်ဆိုမှအရင်လည်းမဝိုက်ဘူးပြလေးပဲဝိုက်မှာ။ဝိုက်ပြီးဝိုက်ရင်အပေါ်လေးကိုပြပြလေးပဲဆောင်းမိတတ်ပါမယ်။သူကကြောက်ဒီမှာဆီတို့ညီမချင်းကိုခက်ခွာခါလေးဆွဲလိုက်လို့မျိုးလေး။ဟုတ်ပြီနော်ညီမချင်းကိုခက်ခွာလေးဆွဲလိုက်လို့မြင်းချောင်းလေးနှစ်ချောင်း။ဟုတ်ပြီနော်စိုက်တူတဲ့မြင်းချောင်းလေးနှစ်ချောင်းနည်းနည်းဆောင်းဆောင်းလေးရင်ဆွဲမယ်။ဆွဲပြီးတော့နောက်ဆုံးချက်မှာကြတော့စစ်စစ်တို့ကအဲ့ဒီမြင်းချောင်းနှစ်ချောင်းအလဲကနေဖြတ်ပြီးတော့ဝိုက်လိုက်ပါမယ်။အမေဆီအလဲလို့ပြောမယ်အလဲဘက်ရောက်လာအလဲမရဘူးเนาะအလဲနည်းနည်းကြော်ပြီးတော့စင်းစစ်ကိုညာဘက်အချမ်းလေးနည်းနည်းရောက်တယ်ဒီနားကအလဲဆိုရင်သူ့ဘက်ကိုဒီဘက်ညာဘက်ကိုနည်းနည်းလေးတိုးပါတယ်သူကအဲ့တော့ဆေရိုဒါကဟုတ်ဟုတ်ပြီเนาะအော်ဆေရိုဒီအရေးရမယ်เนาะအဲ့တော့ဆေရိုဗီဒီယိုလေးကိုကြည့်ကြည့်ကြမယ်ဟုတ်ဟုတ်ပြီเนาะဆေရိုဆွဲချက်၄ချက်တတိရှိပါတယ်ဟုတ်ဟုတ်ဟုတ်ပြီเนาะဟုတ်ပြီဒါတော့စင်စစ်လေးကိုအခုသင်ခဲ့တဲ့ဟာဟီဖူဟဲဟိုအတန်းလေးပဲဖြစ်ပါတယ်ဟာဟီဖူဟဲဟိုဟုတ်ပြီနော်ဟာဟီဖူဟဲဟိုအတန်းလေးပဲဖြစ်ပါတယ်ကဲစင်စစ်လေးကိုအခုဒီသင်လာခဲ့တဲ့ဟိယကနာစလုံးနေတဲ့ကနေပြီးတော့ vocabulary လေးကိုကြည့်ကြည့်ကြရအောင်အရင်ဆုံးဟနာဟနာပန်ဟုတ်ပြီနော်ပန်ပန်လို့ရတယ်ပန်ဟနာပန်ဟနာပန်ဟိုရှိဟိုရှိကျေဟိုရှိကျေညာဘက်ကောင်းငင်မှာထွက်လာရဲ့ကျေဟိုရှိကျေဟိုရှိကျေဖုန်နေဖုန်နေတင်ဘောဟုတ်ပြီနော်ဖုန်နေတင်ဘောပီဟိမီဟိမီဟိမီဟုတ်ပြီနော်ဟာရှိဟာရှိယာတူဟာရှိတူဟာရှိတူဆီတို့အစားအသောက်တွေစားတဲ့အခါတုံးတယ်တူဟာရှိတူဟာဆာမီကကြီဟာဆာမီကကြီခါဆာမီကကြီဟုတ်ပြီနော်အဲဆိုဆီတို့ဒီဟာလေးရမယ်နော်ကဲအဲဆိုလို့ရှိရင်စင်သေးတို့ဟိယကနာကတော့ဒီနေ့ကတတိပါပဲအဲ့တော့စင်စစ်တို့လက်ချီကြံရှိနေတဲ့ဟိယကနာအလုံးလေးတွေဟုတ်ပြီနော်စင်စစ်တို့သင်ရမယ့်ဟိယကနာအလုံးလေးကြံပါသေးတယ်အဲ့ဒီကြံနေတဲ့ဟိယကနာအလုံးလေးတွေကိုနောက်ဗီဒီယိုမှာဆက်ပြီးပြောပြပေးပါမယ်အဲ့တော့နောက်ဗီဒီယိုမှာစင်စစ်တို့ပြန်ပြီးတော့တွေ့ကြမယ်နော်ကဲကြမာတန်နေ